ဟယ်လိုမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ Sales to Another Sen Hyperlaser to Sen Auto Sen အဲ့ဒီခေါင်းစဉ်တို့ခုကျကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ရှင်းပြပေးမယ်အကြောင်းအရာကတော့ Sales to Another Sen အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဒီ Sen File ကိုဖြစ်ပါပြီဒီ Mango ဆိုတဲ့ File မှာရှိရကျွန်တော် Data လေးတွေကိုcopy ကူလိုက်ပါပြီအဲ့ဒီ copy ကူလာတာကျွန်တော် right click copy ကျွန်တော်ဒီနေရာမှာမြင်လာတဲ့နေရာမှာကျွန်တော်နေရာ right click base special မိမိထားမဲ့နေရာမှာ save ပုံမှာ mounted checklist မှာဖြစ်ပါတယ်ပြီး right click နေရာမှာဖြစ်ပါတယ် base special ကိုရေးပြီးတော့ကျွန်တော်တို့ base layer ကိုနေရာမှာဖြစ်ပါတယ်ပြီးနောက်တော့ကျွန်တော်တို့ ori အမှန်တော့ပြရကျွန်တော်ရှိလာလာရှိတကူမှာကျွန်တော် base layer ပြင်လို့ပြမှာပြပါတယ်ဒီရှိတဲ့ဒီမှာကျွန်တော် select မှာပြီးတော့ right click နေပါမယ် base special ကိုထားနေပါမယ် base layer ကိုနေပါမယ်ကျွန်တော်အခုယူလိုက်တဲ့ဟာအမှန်ကိုကျွန်တော် copy ကူးပြီးတော့အဲတခြားရှိလေးမှာ base layer လို့ပြီးတော့ကျွန်တော်အသုံးပြတာပြပါတယ် copy ကိုကျွန်တော်ကူးပြီးတော့ဒီကျွန်တော်ကဒီရှိပုံမှာမာဂိုဇယ်ရှိပုံမှာတကူကျွန်တော်ချိန်ထားပါတယ်။နောက်ပြီးတော့ရှိဆဲမှာဆိုတာဟာဒီတခြားဆဲကွန်းဆဲကွန်းမှာလည်းကျွန်တော်မာဂိုကြောင်ချိန်ထားတာဖြစ်ပါတယ်။ဒီလိုတန်းတခြားကွန်းမှာကျွန်တော်ချိန်ထားမှာဖြစ်ပါတယ် right click new Microsoft Excel version နေပြီးတော့ဒီတော့ဒီ Excel file တွေကိုကျွန်တော်ဖိပြီးတော့ချိန်ပြမှာဖြစ်ပါတယ်ဒီ Excel file ရာကျွန်တော်နေရာတစ်ခုပေါ်မှာ right click နေပြီးတော့ base special လေးကိုနေမှာဖြစ်ပါတယ် base လေးကိုကျွန်တော်နေလိုက်ပြီးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရေးထားတဲ့ memory ကြောင့်တခြား file မှာရောဒီမိမိခုပြထားတဲ့ file ထဲမှာရှိတဲ့ပဲလာတဲ့ file မှာရှိတဲ့တခြားရှိမှာရောပြီး mango ရဲ့ဒီရှိမှာရောအဲ့ဒါကိုကျွန်တော် base layer နဲ့ hyper layer လို့ဆိုတာ base layer နဲ့ကျွန်တော်ကူဆိုတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီ green default format လေးကိုကျွန်တော်ပြန်ပြင်တဲ့ default format ဆက်လက်မှာပြီးတော့ဒါလေးကိုကျွန်တော်ဆက်နေမှာဖြစ်ပါတယ် colonization နဲ့လည်းချက်လိုက်ပါပြီဒီ format တော်လေးကိုကျွန်တော်ဆက်လိုက်မှတ်ပြီးတော့ဒီဆက်လိုက်မှတ်ပြီးတော့ဒီမာဂျီယာကျွန်တော် short tail ယူလိုက်မှာဖြစ်ပါတယ်ဒီဆက်လိုက်မှာကျွန်တော်ဒီမှာ short tail ယူလိုက်မှာဖြစ်ပါတယ်ဒီလိုကျွန်တော်ချိန်ထားတဲ့ file လေးမှာ mango set file လေးမှာကျွန်တော်ပထမဆုံးဒီသူရဲ့ tempo 1.5 ဒုညဆိုတဲ့နေရာမှာကျွန်တော်ကိုဆယ်ရာထောင်နဲ့ထောင်ဆိုကျွန်တော်ပေးလိုက်တဲ့ဆိုလို့ရှိရင်ဒီပထမဆုံး1မှာရှိတဲ့ဒီ circle မှာရှိတဲ့ tempo လေးကိုအခုကျွန်တော်ယူလေတဲ့2400ဒီမူရင်းဆဲပေါ်မှာယူလေတဲ့ဒါကို2000ဆိုတဲ့ဟာတခြားဆဲမှာပြောင်းလဲနေတာကိုမြင်ရမှာဖြစ်ပါတယ်ဒီဆဲခွဲလေးမှာပြောင်းလဲနေတာမြင်ရမှာဖြစ်ပါတယ်ရှိဆဲမှာဒီ2400ပြောင်းလဲနေတာကိုမြင်ရမှာဖြစ်ပါတယ ကျွန်တော်လေးဆိုတဲ့ဆဲလေးဖိုင်မှာဒီ2400မူလတပ်ပေါ်မှာပြောင်းလဲသွားတာကိုကျွန်တော်တို့ကမြင်နေရမှာဖြစ်ပါတယ်ဒီဟာလေးကိုကျွန်တော်ဆဲလေးကြောင့်ပဲကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးဒီမှာmango ဆိုတဲ့သူရဲ့ original မှာရှိတဲ့ငွေတန်ဖိုး2000ပါ
ဒီမှာ function ဘာပေါ်မှာနဲ့ထောင်ပဲမြင်ရမှာဖြစ်ပါတယ်နောက်ပြီးတော့ဒီကျွန်တော်လေးလုပ်ထားတဲ့ဒီ amount ကိုရဲ့အကြောင်းကိုဒီ amount ကိုရဲ့အကြောင်းကို quick special နဲ့လေးလုပ်ထားတဲ့ဒီ2000လေးက strategy 3ပါဒီ strategy 3 strategy လေးပါအဲဒါကြောင့်ဒီ strategy 3 strategy လေးပါပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒီတရှိမဟုတ်ဘဲတခြားရှိဆဲမှာနေပြီးတော့ဒီ2000လေးကိုဒီအခုရေးတာကျွန်တော်အပတ်ကြောင်းလေးပဲဖြစ်ပါတယ်အဒီအချက်ပဲကြောင်း2000မှာကျွန်တော်ဒီ fashion ဘောင်းမှာဆက်လိုက်မယ်ဆိုလို့ရှိရင် mango g3 မှာရှိတဲ့ဆဲအတွက်တာဖိုလေးပါဒီ2000လေးကဒီ2000ဆဲတာဖို mango g3 မှာရှိတဲ့ဆဲအတွက်တာဖိုပါဒီ mango မှာရှိတဲ့ဒီ g3 အဆက်တရက်တာဖိုလေးပဲဖြစ်ပါတယ်နောက်တစ်ခုကျွန်တော်တခုကြံရတာဆက်လက်မှာရှိတဲ့ဒီ2000လေးကြောင့်ကျွန်တော်ပြန်ရှင်းပြမှာဖြစ်ပါတယ်ဒီ2000လေးက Microsoft Azure Microsoft Office Azure Basic A85 မှာရှိတဲ့ Mango G3 Server ယခုကျွန်တော်ရေးလိုက်တဲ့ဒီ file ကMicrosoft Azure file ရဲ့အခုပြရတဲ့ဟာ Microsoft Azure file ရဲ့ဒီမှာ Microsoft Office Azure Basic file မှာရှိတဲ့ဒီ file မှာရှိတဲ့ Mango ဆိုရဲ့ရှိတက်မှာရှိတဲ့ဒီ2000 G3 ဆိုရဲ့ tapo လေးပဲဖြစ်ပါတယ်ကျွန်တော်ခြေထားတာ set လေးဆိုတဲ့ define နေပြီးတော့ define နေပြီးတော့ဒီ2000လေးကဒီ Microsoft Office Azure Basic ကိုချိလိုက်တဲ့ဒီကောင်က Microsoft Office Azure Basic ဒီအပေါ်မှာရှိတဲ့ Microsoft Office Azure Basic file ထဲမှာရှိတဲ့ Mango ဆိုရယ်ရှိတဲ့ထဲမှာရှိတဲ့ G3 မှာရှိတဲ့သူ့ရဲ့မူလတာဖို့ပဲဖြစ်ပါတယ်ဒီ Microsoft Office Azure Basic အဲဒီမှာရှိတဲ့ Mango G3 ဆိုရယ်ဒီတာဖို့လေးရောအဲဒါကြောင့်ကျွန်တော်တွေ့လေရောမူလတာဖို့ပြောင်းလဲသွားတဲ့ဆိုလို့ရှိရင်သူ original တာဖို့လည်းပြောင်းလဲသွားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒါတဒီနေရာမှာ2000ဆိုတဲ့ဒီကဏ္ဍလေးကိုသူရမူရေးဆက်အထက်မှာတဖို့ပြန်လဲပြောင်းလိုက်မှာဖြစ်ပါတယ်ကျွန်တော်90ရာ1000ဆိုတော့3000တို့ပြောလို့ပြန်ဆိုစီဒီမှာရှိတဲ့3000လဲပါပြတော့ကျေသူရဲ့အဆက်တဲ့လာညွှန်တော့တဲ့သူရမူလာ2000ဒီဆက်တဲ့မှာရှိတဲ့3000လဲဒီမှာလဲ3000ပြေသွားတာဖြစ်ပါတယ်အဲစစ်ဒီအညူရှိမှာစစ်စီမှာရှိတဲ့ရှိစမှာရှိတဲ့တပ်ဖို့ဒီကောလံအမန်ကိုမှရှိတဲ့ G3 တန်းတော့2000ဖြစ်သွားတာဖြစ်ပါတယ်။နောက်တော့ကျွန်တော်ဆက်လျောနေပြီးတော့ကြည့်ထားတဲ့တပ်ဖို့မှလည်း2000ဆိုတဲ့ဟာမူလတပ်ဖို့နဲ့ထပ်မ2000ဖြစ်သွားပါတယ်။ Microsoft Office Azure Basic Mango G3 အဲ့ဒါဆိုလို့ရှိရင်ဒီမူလတပ်ဖို့မှဒီလိုလေးရတခြားဖိုင်မှာတာပုတ်လေးကိုချိတ် paste လေးနဲ့ချိန်ပြီးတော့ယူထားတဲ့တာပုတ်ဖြစ်တဲ့အတွက်မူလတာပုတ်ဒီလိုမရှိပဲ original သူရဲ့ server မှာချိန်ထားတဲ့တာပုတ်သားလေးဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဒီပြောရမယ်နောက်တစ်ခုကတော့ hyperlink set to send အမလေးဆက်တူဆက်မပြောခင်မှာကျွန်တော်အော်တိုဆန်းကြောင်းရပထမဆုံးကျွန်တော်ပြောလိုက်မှာဖြစ်ပါတယ်ဒီအော်တိုဆန်းလေးကိုကျွန်တော်ပြောမှာဖြစ်ပါတယ်အော်တိုဆန်းလေးကဒီကောင်လေးကိုမောင်းနဲ့ကလိပ်ပြီးတော့ကျွန်တော်တည်းဒီမှာ home ဆိုတဲ့ဒီ home အမှာရှိတဲ့ဒီ isa playout formula data review view အဲ့ဒီတမမှာကျွန်တော် home ဆိုတဲ့ edit playout မှာရှိတဲ့ auto ဆန်းလေးကိုနေရမှာဖြစ်ပါတယ်ဒါဆိုရင်ဒီ auto ဆန်းလေးဒီ area လေးကိုတော်တော်လိုက်လေးနဲ့ select မှာမြင်ရဖြစ်ပါတယ်ဆန်း G3 ရနေ G7 G
တိကနေပြီးတော့ជីတိကနေရောជីစေတီကိုပေါ်လာတော့မြင်ရမှာဖြစ်ပါတယ်အတောက်ကိပုမှာအတောက်ကိနေလေတာနဲ့တူတူအော်တိုဘောက်ပေးတာကိုမြင်ရမှာဖြစ်ပါတယ်အဲနောက်ပြီးတော့ကျွန်တော်မန်ဂိုနဲ့ဒူနီရဲ့ဒီဆိုဆက်လက်မှတ်ပြီးတော့ဒီအော်တိုစင်းလေးကိုနေလေမှာဖြစ်ပါတယ်ဒီကជីစရိជីစေပါကိပုမှာအတောက်လေးနေလေမှာဆိုရှင်သူ့မှာမိမှာဒီကောင်လေးတွေအကုန်လုံးပုံချင်လို့ပြအော်တိုဆန်လေးနဲ့ပေါ်လိုက်တော့မြင်ရမှာဖြစ်ပါတယ်အပယ်လေးကိုကျွန်တော်ပြန်ပြီးတော့ဒီအော်တိုဆန်ဆိုတဲ့ဟာလေးကိုနေပြီးတော့ကီဘုတ်မှာအန်တောင်းနေရမှာဖြစ်ပါတယ်ဒီလိုဆိုခဲ့ချင်ကျွန်တော်တို့ကဒီလိုအော်တိုမက်တက်ရဲ့အရင်ပေါ်လိုက်တော့မြင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီအစတဲ့မှာရှိတဲ့တန်ဖိုလေးလေးကိုကျွန်တော်ဟိုက်ပါလင်းနဲ့ပြင်ချပြမှာဖြစ်ပါတယ်မန်ဂိုရဲ့အော်ရီယန်အပယ်ရှိGO Mango ရဲ့ MAN GO Mango Mango Oreo RNG Oreo APPI Apple ဒါဆိုရင်ကျွန်တော် hyperlink နဲ့ပြချပြမှာဖြစ်ပါတယ် Mango ရဲ့ဒီတက်အမောင်းလေးကို hyperlink နဲ့ select မှာပြီးတော့ right click နဲ့ပါမယ်ကိုပြီးပူပါပြီကျွန်တော် Mango ရဲ့တက်ဖိုလေးတွေကိုကိုတူတူတူတက်အမောင်းဆိုတဲ့ Mango တက်ကိုပြီးကူပြီးတော့ကျွန်တော်ရှိစဲမှာမကူမှာ right click နေပြီးတော့မကူကွယ်ဒီကွယ်မှာ micro နေပြီးတော့ be special လေးကိုတင်လိုက်ပါပြီ editor မှာကျွန်တော် paste လက်ဒါဆိုရှင်မကူရဲ့မူလတန်ဖိုးရှင်းသူညာနေသူညာသူညာဆိုတဲ့ဒီတန်ဖိုးလေးကို hyperlink ချိန် paste လေးနဲ့ကျွန်တော်ယူပြီးတော့ချိန်လိုက်ပါပြီ already already ကို copy ကူပြီးတော့ကျွန်တော်ဒီရှိစဲမှာright select မှာ right click နေပြီးတော့ paste special လေးရေးပြီးတော့ paste လေးကိုနေလိုက်မှာဆိုရှင် cheese ဒီ oreo ရဲ့ဒီ butter ပေါ်လေးကို copy paste special နဲ့ပြည့်လို့လိုက်ပါပြီ data ကျွန်တော်မှာကို select မှာ right click copy ကိုလိုက်မှာဖြစ်ပါတယ်ဒီ cheese မှာ apple ရဲ့ tempo select မှာ right click paste special နေရမှာပြန်နဲ့ paste လေးကိုနေလိုက်ပါပြီဒါဆိုရှင် to that ဒီဟိုဒီ a to thatတူတူပြပြီးတော့သူရမကြီးရဘူလာတာပေါ်လေးတွေကိုဒီအော်တိုဆန်လေးနဲ့ကျွန်တော်ပြန်ပေါ်လိုက်မှာဖြစ်ပါတယ်ဒီအော်တိုဆန်လေးကိုနေလိုက်မှာဆိုရှင်ဒီ B2 ကနေ B4 B2 ကနေ B4 တာပေါ်လေးကိုကိုလိုပေါ်လိုက်မှာဆိုရှင်စူးစူးတာပေါ်1 2 3 4 9 3ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်မူလာတာပေါ်လေးလေးပြောင်းလဲသွားပြီဆိုရှင်ဒီမရှိတဲ့တပ်ပေါ်တဲ့အော်တိုပြောင်းသွားတာကိုပေါ်ပြပေးတာမြင်ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ Apple တပ်ပေါ်ကို Orange Mango တပ်ပေါ်ကို3200ဒါဆိုလို့ရှိရင် Orange ကို4000 Apple ကို4000 ဆိုလို့ရေးလိုက်မယ်ဆိုရှင်ဒီဒီတမရှိတဲ့ဒီမန်ဂိုကရှင်းတုံညာ4တုံညာ2ညာပြောင်းလဲသွားတာဖြစ်ပါတယ်ဒါဆိုရှင်ရှိစမရှိတဲ့မန်ဂိုကရှင်းတုံညာ4တုံညာ2ညာပြောင်းလဲပြီးတော့ online မှာဒုတိယမှာက263တုံညာ2ညာ Apple မှာ online မှာတပုတ်ကတော့263တုံညာ2ညာအပယ်မှာ Ori မှာတပူက263ဒုညတူဖြစ်ပါတယ်။အပယ်တပူက95နေဒုညအပယ်တပူက95နေဒုညအခုစစပေါင်းချင်းက1424နေဒုညဒုညသူရဆက်တဲ့လေးတွေကမန်ဂိုမှာ G7 မှာတွက်ချိတာဖြစ်ပါတယ်။ Ori ကတော့ Ori မှာရှိတဲ့ G7 လို့တွက်ချိတာဖြစ်ပါတယ်။အပယ်မှာရှိတဲ့ G7 ကိုတွက်ချိတာဖြစ်ပါတယ်။ကျွန်တော်တို့အပါလေးလေးကိုဒီမျိုး sorry ကျွန်တော်တို့ရအော်တိုဆန်လေးနဲ့ဆဲလေးတကူတန်းကိုလေ့ချထားတဲ့ဟိုပေါင်းလို့ရတာဖြစ်ပါတယ်ကျွန်တော်နောက်ဆုံးတကူပြောရမယ်
တန်ဖိုးကတော့ hyperlaser to serve ဖြစ်ပါတယ် hyperlaser to serve ဆိုတာအမှန်ကိုရတန်ဖိုးကြည့်ကြည့်လဲဆိုရှင်ဒီဘိုင်းကိုဆက်လက်မှပြီးတော့ right click နေရာမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့ရက lit ဆိုတာနှိမ့်လိုက်မှဖြစ်ပါတယ် ink lit လဲပြီးတော့ဆိုရှင်အခုကျွန်တော်ချိန်တဲ့တန်ဖိုးကမှန်ကိုရတန်ဖိုးရဖြစ်ပါတယ် link နေပြီးတော့ play entity ဘုက္ခုမကိုနေရာမှာဖြစ်ပါတယ်ကျွန်တော်ဒီမှာမှန်ကိုကိုရေးရမှာဖြစ်ပါတယ်မန်ဂိုရဲ့ဆက်တဲ့တန်ဖိုးကတော့ G7 ပဲဖြစ်ပါတယ်ဒါဆိုကျွန်တော်ဒီနေရာမှာ A7 နဲ့မှာ G7 ဆိုတော့ကျွန်တော်ရေးလိုက်မှဖြစ်ပါတယ် G7 တန်ဖိုးကိုဒီမှာထည့်လိုက်မှဖြစ်ပါတယ်မန်ဂိုမှာရှိတဲ့ G7 ကိုတွက်ချင်မှဖြစ်ပါတယ်အဲ့ဒါ okay ကျွန်တော်ပြေးလဲပါပြီနောက်တစ်ခု Oreo ဆက်လက်မှ right click လေးပါမယ် play ကိုကျွန်တော်ရေးပါမယ်လဲတာမှာကျွန်တော်play editor command ကိုရေးရမှာဖြစ်ပါတယ် HTML file play editor command create email editor မှာကျွန်တော် play editor command ကိုရေးလိုက်ပြီးနောက်တစ်ခုက array ကိုရေးရမှာဖြစ်ပါတယ်ဒီနေရာမှာ G7 array ဟာ G7 ဒီနေရာမှာ G7 ရေးရမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခု apple လေးကိုကျွန်တော်ခြေပြမှာဖြစ်ပါတယ် apple right click lay ထဲမှာhyperlay သို့မဟုတ်လေကျွန်တော်တို့က2016နဲ့တို့အတွက်လေကိုရေးရတာဖြစ်ပါတယ်ဒီကနေ့က hyperlay ကိုခြေတာပါအဲ့ဒီမှာကျွန်တော်တို့အခုခြေမဲ့ဟာ apple တပ်ဖို့ဖြစ်ပါတယ် apple က apple လေးကိုကျွန်တော်ရွေးလိုက်ပါပြီ apple မှာ g7 apple က g7 အဲ့တော့ okay ကျွန်တော်နှိမ့်လိုက်ပါပြီဒါဆိုရင်ကျွန်တော် hyperlay ခြေတာတော့ပြန်စစ်ဆေးမှာဖြစ်ပါတယ် mango ကျွန်တော် mango နှိမ့်လိုက်မှာဒါလေးနှိမ့်လိုက်မှာဆိုရင်ဒီမှာ apple မှာရှိတဲ့G7 ဒီမှာကိုဒီ G7 ဆိုတဲ့ဒီတာကိုလေးကိုဟိုဆက်လက်မှတ်သွားတာကိုမြင်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ Oreo ကိုကျွန်တော်နှိမ့်လိုက်ပါပြီ။ Oreo မှာရှိတဲ့သူရဲ့ shader ကို G7 ဆိုတဲ့ဒီ shader ကိုလစ်ချေတာကိုမြင်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့လေက Apple လေးကိုကျွန်တော်နှိမ့်လိုက်မှာဆိုရှင် Apple က G7ဒီစမစီအပတ်တပ်ကိုခြေလိုက်ထားတော့ကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်နမူနာအနေနဲ့တစ်ခုပြောပြမှာဖြစ်ပါတယ်အပတ်မှာရှိတဲ့ကျွန်တော်ဒီဆက်တွဲလေးကိုဒီအဝေးဒီနေရာမှာကျွန်တော်သိလိုက်မှာဖြစ်ပါတယ်ဒီနေရာမှာအေးပီပီအန်အေးအပတ်တပ်လေးကဒါရထောင်းတောင်းတူတောင်းလေးပဲဖြစ်ပါတယ်ဒီအပတ်တောင်းလေးကတူတောင်းသူရဲ့ဆဲတဲ့လေးက AG 19လေးပဲဖြစ်ပါတယ် AG 19လေးပါအဲ့တော့ကျွန်တော်တို့ကဒီဆဲတဲ့ AG 19ကိုမှတ်ထားရမှာဖြစ်ပါတယ်ဘယ်အပတ်ဆိုတဲ့ရှိတဲ့က AG 19ပါအပတ်ဆိုတဲ့ရှိတဲ့က AG 19ဆဲတဲ့လေးပါကျွန်တော်ဒီဆဲမှာရှိတဲ့ဒီကောင်လေးကိုကျွန်တော် copy ကိုလဲมาဖြစ်ပါတယ် copy ကိုရောကျွန်တော် paste special လေးနဲ့ဒီနေရာလေးမှာ right click paste special paste special အဲ့ဒီမှာကျွန်တော် paste လက်ဒီတန်ဖိုးလေးကဒီတန်ဖိုးလေးကအပယ်မှာရှိတဲ့ AG19 ဆိုတဲ့ center ကိုတော့ခြေထားတာဖြစ်ပါတယ် AG19 အဲ့ဒါလေးကိုကျွန်တော်လည်းရ hyperlay ခြေမှာဆက် insert ကအဲ hyperlay ရွေးခြေလည်းရပါတယ် insert က link အဲ့ဒါရွေးခြေလည်းရပါတယ်အဲဒီမှာမြေခြေဝင်ဆိုရှင်ဒီပုံမှာ right click နဲ့ပြီးတော့ link အဲမိမိခြေချင်ဆက်ရ link ပြီးတော့ play editor command ကကျွန်တော်အပယ်မှာရှိတဲ့AG19 ကိုတော့ခြေမှာဖြစ်ပါတယ် AG19 ကိုခြေလိုက်ပါပြီဖြစ်ပါတယ် AG19 okay ဒါဆိုရင်ကျွန်တော် Apple ကိုနေလိမ့်မယ်ဆိုရှင် Apple မှာရှိတဲ့ AG19 ကိုတစ်ခါနဲ့တော့ခြေထားတော့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ Apple ကိုနေလိမ့်မယ်ဆိုရှင်ဒီ Apple မှာရှိခွန်ကနေတို့ညကိုတော့ခြေလိုက်တာပြန်ခွန်ကနေတို့ညအဲ့မှာရှိတဲ့ခေါင်းကနေတို့ညောတော့ချိန်ထားတာကိုမြင်ရမှာဖြစ်ပါတယ်ဒီကောင်လေးနေမှာဆိုရှင် AG
ဒီမှာ AG 19ဆိုတဲ့အပိုင်းမှာရှိတဲ့ဒီ AG 19မှာရှိတဲ့ဒီသူရဲ့ဆက်တဲ့ကိုတွားချေတော့တာမြင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အခုရှင်းပြမိမယ်သင်္ကန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်